အားလုံးပဲမလားပါကျွန်တော်ဒီနေ့မှာတော့ run ဆိုတဲ့ game လေးကိုစောပြသွားမှာဆိုတာလေအားလုံးပဲစားလိုက်ရအောင် like the one ကျွန်တော်တို့ဂိမ်းထဲဝင်ပါမယ် hacky wine နဲ့တူ hacky one ကျွန်တော်ဂိမ်းထဲရောက်နေပါပြီ hacky wine နဲ့တူပါတယ် hacky wine နဲ့တူပါတယ် hacky wine နဲ့တူပါတယ် ကျွန်တော်မစောက်တတ်သေးတော့ရှောက်လုပ်ကြည့်သေးပါတယ်သွားမယ်ဘာကောင်းကြီးလဲမသိဘူးလုပ်လို့ရလားမသိတိုင်းထင်တာလုပ်လို့မရဘူးအဲ့ကောင်လည်းလုပ်လို့မရဘူးရှင်တွေးဘူးလောင်းထားတဲ့ကောင်လည်းလုပ်လို့မရဘူးဘာကောင်လုပ်လို့ရအောင်လဲကြားကြီးလုပ်တာဒီကောင်လေးရော မိမိကောင်လုပ်ရတယ် မိမိကပူတူတူအဲ့ဒါကဖို့အယုတ်ကိုရောင်ရဝတ်တရေကြောက်စရာရောရအောင်တွေ့ပြန်ရိုဘတ်နဲ့ငါတီးသွားကျွန်တော်တီးပါပြီရိုဘတ်နဲ့အကုန်ရိုဘတ်တွေနေကြီးပဲဗျအကုန်ရိုဘတ်တွေနေကြီးပဲဗျအကုန်ရိုဘတ်တွေနေကြီးပဲဗျအကုန်ရိုဘတ်တွေနေကြီးဗျရိုဘတ်ကြီးနေပါဗျာခင်းနေတိုင်းပါပဲသွားမယ် let's do this ဆောင်းမယ်မရဘူးကဘယ်လိုဆောင်းမှလည်းမသိအောက်ကဖုန်းသေးချက်အားရုံဖတ်ပါမယ်ဆိုပါဒီအောက်စင်းဒီအောက်စင်းရလို့အောက်စင်းရတော့โอเคသွားမယ် let's do this ဟိုသူတစုတစည်းရဲသွားကြလူမကွဲကြနဲ့တစုတစည်းရဲသွားကြဟဲ့ monster စိတ်ဆုံးဆိုတာပါလားmonster စိတ်ဆုံးလည်း monster spawn ပြောတာပါဒီမှာမှစိတ်ဆုံးmonster စိတ်ဆုံးလေးပါကွယ်သွားမယ်ဟဲ့ let's do it အပေါင်းကြီးကမှလည်း monster စိတ်ဆုံးရှိတယ်ဘာဝမှားဝင် monster စိတ်ဆုံးဟာသိဟာ slime အောက်ကနေအောင်ကြောင်းပြေးသွားသေးတာတယ်နေဟာလေမေးမိုးဝါဆိုလားမေးဝါLet's do this. Monster season. Monster Spawn ဆောင်ပြောတာပါဗျို့ကိုလူတို့ရေမှားသွားလို့တောင်းမှန်ပါတယ်ဗျာခုဒီ monster တစ်ကောင်မှမတွေ့သေးဘူးဗျာโอเคတော့လည်းကိုပြောင်းနေတာအဲ့တော့လည်းနော်ကိုတမီမီကကြီးဟုတ်တယ်ဟုတ်နီအောင်ကြောင်းလေးပြီးသွားတော့အဲ့ဒါစိတ်ဆုံးမှလည်းမလုံးကြုံဘူးလားစိတ်ဆုံးကလည်းမလုံးကြုံပါဘူးလေတို့ဘာဝင်းလေးလည်းပြီးတော့ရတမီမီကကြီးတခံလိုက်ရအောက်ကိုရောက်တာနဲ့တခံလိုက်ရပြီသွားမယ်ကိုလူတို့ဒီနေ့မှာတော့အဲ့လေအပေါ်ပြန်တက်နေလားဘာလို့ပေါ်ပြန်တက်တာလဲဘလို့ဘာလို့လဲ
ဘာလို့လဲပြောပြပါအောင်ဘရိုရေဘာလို့လဲပြောပြပါအောင်ဘရိုရေဘာလို့လဲပြောပြပါအောင်ဘရိုရေဘရိုတိကြလားဘာလို့ပေါ်ပြန်ကြောက်ပါလဲခလုံးနေလိုက်လို့လားမသိဘူးဟုတ်တယ်ခလုံးလေးတော့ပါခလုံးနေလိုက်လို့ဖြစ်ခလုံးနေလိုက်လို့ပဲဖြစ်မှာတခြားဘာကြောင့်စရာမှမရှိတော့မယ်သမီးမိကတော့တိတ်ပွားကြီးတခြားအကောင်တွေမတွေ့ရတယ်သမီးမိကတစ်ကောင်ပဲရှိရတာနောက်တော့ပါတယ်ပြောင်းနေရှိတယ်ရှိမှာပေါ့လေသွားကြတာဘို့ကွယ်What the hell ပြောချင်တော့ကြောက်နေရေအဲ့ဒါကိုလာကြည့်လိုက်ပါတော့ဝင်ကြည့်လိုက်ပါဦးမယ်ချက်ချင်းမစောသေးဝင်ကြည့်လိုက်အောင်မယ် Okay monster lady ပါပဲ monster lady monster lady မရဘူးတဲ့ဘာလို့ robot ပေးဝယ်ရတာလဲတို့ကိုယ်တိုင်လုပ်ချင်တာဘုံတော့ robot ပေးပြီးလုပ်တဲ့သူတွေရှိတာအဲ့ဒါဟိုတရုတ်ကောင်အကောင်ကြီးလုပ်ချင်တာအကောင်ကြီးလည်းမရဟုတ်တယ်မရဘူးအလုံးကြီးကြောက်ကြကြီးအကောင်ကြီးကကြောက်ကြကြီးတို့ကောင်းတယ်လို့ပဲထင်တယ်ကျန်တဲ့နှစ်ကောင်ကကြောက်ဖို့တော့မကောင်းဘူးတို့ခုချိန်မှာတော့ထပ်ပြီးတော့ဆော်တော့ဖြစ်ပါတယ်သွားလိုက်ကြရအောင်ဒါလည်းပါကောင်းတယ်အတန်းလေးမတူလို့တောင်းပါပါလေခင်ဗျာသမီးထုတ်လိုက်ပြီအတန်းမတူလို့တောင်းပါပါတယ်ဗျာကျွန်တော်ဖေးကအကိုနှစ်ယောက်က live နှောက်ရှက်နေလို့ပါဗျာကျွန်တော်တို့ဝိုင်းကူပေးတာနှောက်ရှက်နေရတယ်တူပါတယ်ဗျာဆက်သွားတယ်ကျွန်တော်ဆက်သွားရင်းနဲ့ဘာတွေ့မဟုတ်ဘူးပြောနေတာပါဗျာကျွန်တော်ကိုချောက်ပြောနေတာပါဒီတကယ်ကြီးအေးချောက်ပြောနေတယ်နောက်ထပ်ဆိုမှဖြစ်ပါတယ် let's go ခိုးစင်းပြီဟောဆင်းနေငါကတော့ error တက်နေရမယ်ခဏလေးဆင်းလိုက်ကျွန်တော်တို့သွားရမယ်ဘူးနော် okay ပါဒါနဲ့ပြောဖို့မင်းနိုင်ရ subscribe လေးတွေလုပ်ပေးခဲ့ကြပါဦးအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ပထမဆုံးတင်ထားတဲ့ချိုးဝဲဂိမ်းလေးမှားတင်ပြီးသွားလို့တောင်းပန်ပါတယ်နောက်ထပ်လက်ဖက်ညာချိုးဝဲဂိမ်းလေးပြန်တင်ပေးပါမယ်ခင်ဗျာဟုတ်ကဲ့ပါမယ် just do it da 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 daရှင်ဘလူးလူစားနေပြေးတာပေါ့တော့မားကြမယ်တွားကြမယ်စူပေါင်းရင်ညာတွားကြမယ်စူပေါင်းရင်ညီညာပြေးလာခဲ့တာပါတယ်ရှိလို့လားတရေရှိလို့လားကြောက်တယ်နော်မနောက်ကြပါနဲ့ဗျာကြောက်ပါတယ်နော်သွားမယ်
မှာအနောက်ကိုလိုက်ပါသူတို့သေးသွားငါတို့နောက်ကပြန်ပြေးနေပြေးနေWhat the hey? Oh my god! ပူလာခွက်လာတိတ်ပြီးတော့မသေးကြတော့ဝဒီရကျွန်တော်တတ်သွားရခင်ဗျာဆက်ပြီးတော့ဆော့ဟက်ကွက်ဆိုတဲ့ကောင်းဘူးဝဒီနောက်လိုက်နေရကျွန်တော်ပြေးနိုင်ခဲ့ပြီဆိုကျွန်တော်ဒီဝဒီကဒီဘက်ကလာမယ်ကျွန်တော်ထင်တယ်ဒါမဲ့မလာပါဘူးနောက်တစ်ခါထပ်လာတယ်ဒီဘက်ကထပ်လာမယ်လို့ရှိရင်ဒါပေမဲ့မလာသေးဘူးအမဆက်သွားတယ်ဘာမှမသိဘူးကျွန်တော်ဆက်သွားတယ်မိကလေးတော့လည်းကျွန်တော်ဖုန်လိုက်ကြောင်တယ်ဆက်သွားတယ်မိကလေးဆရာကြီးမိကလေးဆရာကြီးနော်လာကျွန်တော်တို့ငါနှုတ်လေဆိုတော့လေတလားသူ့ရဲ့နောက်ကနေလိုက်နေတာအာရော BJ ရဲ့မိကလေးရဲ့နောက်ကလိုက်သွားပြီဆိုတာကျွန်တော်တို့ကအနောက်ကကြံခဲ့တော်မယ်ကျွန်တော်သွားတဲ့အချိန်မှာသွားလိုက်တဲ့အချိန်မှာမြားထိုးတဲ့နေရာကိုကျွန်တော်လိုက်သွားတဲ့အချိန်မှာကျွန်တော်လိုက်သွားတဲ့အချိန်မှာတော့ကျွန်တော်တို့ဘာတွေ့လဲဆိုတော့ကျွန်တော်တို့နောက်တနေရာထပ်ပြောင်းတဲ့နေရာကျွန်တော်တို့တွေ့ခဲ့တယ်နော်အမှဘယ်ကြီးကလည်း20ကုန်သွားတယ်ကိုဗျာ20ကုန်သွားကျွန်တော်ထပ်သွားတဲ့အချိန်မှာဘယ်နေရာလဲဆိုတော့ဘာကြီးကားတစ်ချက်ကိုတွတ်တွေ့အဲ့ပါတီကောက်နေလိုက်ချိန်မှာ what is the place ဆိုတဲ့နေရာကိုတွတ်တွေ့အမှကျွန်တော်တို့ပြီးရခင်ဗျာကျွန်တော်တို့ဒီတိုင်းပဲတက်တယ်ပဲသွားရတယ်ခင်ဗျာကျွန်တော်တက်တယ်ပဲသွားနေပကြီးကားတွေပါပကြီးကားတွေတော့မသိဘူးဗျာဒီအနီးကပါလေမိတက်တွေကဟိုဟာတွေလည်းမသိဘူးနော်မိတက်တွေကအလန်းပေးတဲ့ဟာတွေလည်းမသိဘူးဘယ်ကအလန်းပေးကျွန်တော်ရမ်းပြောလိုက်အမှကျွန်တော်စိတ်ညစ်လို့ဆိုပြီးတော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ပြီးလိုက်ပါဘာလုပ်လိုက်လဲဆိုတော့ကျွန်တော် spirit ကိုတုံးလိုက်တယ်ကျွန်တော် spirit ကိုတုံးလိုက်တဲ့အချိန်မှာ spirit ကိုပြန်ထားပြီးတော့အဲ့ stamina တရားပြီးသွားကျွန်တော်အဲ့လိုတွားနေရင်းနဲ့ကျွန်တော်ခုန်လိုက်တယ်ပေါ့ဗျာခုန်ပြီးတော့ကျွန်တော်ထပ်သွားပါတယ်ပါတယ်ခင်ဗျာခုန်ပြီးတော့ထပ်သွားတယ်ကျွန်တော်တို့သွားတဲ့အချိန်မှာမိကလေးတွေ့ကျွန်တော်ကြောက်ဘာမှမသိဘူးဘာလို့လဲထိုင်ပြီးတော့ spirit နဲ့အချိန်ပြီးရပြတကားနဲ့တိတ်ပြီးရခင်ဗျာအမဘာကြီးမှမသိတဲ့ကောင်းကြီးကကျွန်တော်လာတက်သွားတယ်ခင်ဗျာစကိတ်ဘတ်တော့မရလိုက်ပါဘူးဗျာအဲ့တော့ပြန်ဆေးနေပါပြီဗျာထပ်သွားနေဘယ်နာမှမသိဘူးလေအဲ့ဒီရောက်ကျွန်တော်လိုက်ရှာတယ်ပေါ့ဗျာကျွန်တော်လိုက်ရှာတဲ့အချိန်မှာမရှိတော့မတွေးတော့ဘူးကျွန်တော်တို့ရဲ့ညံအားတွေနဲ့ကျွန်တော်လှုပ်ချလိုက်တယ်ဆက်မတွေ့ဘူးဟာယောနော်ဒမေမီကိုင်းပြီးတာမေမေလေးရလာပြီမေမေလေးလိုက်လာပြီတေသွားတယ်ခမညာကိုတာကျွဲလိုက်ဟုံးမယ်ဆိုတဲ့နော်လို့စားပြီးတော့ဘာကြည့်ရှောက်ကြည့်တော့ဘာမှမဟုတ်ဘူးနော်လို့သွားကြည့်တယ်ဗောနော်လိုက်ကြည့်တယ်လှုပ်လို့လည်းမရဘဲနဲ့လိုက်ကြည့်တာဗောဗျာလှုပ်လို့မရဘူးဆိုမှငန်းလို့တော့ရတာဗောနည်းနည်းတိတ်လေးတော့ကြားလို့ရ
ရိုဘတ်ကတော့မရှိဘူးဗျာရိုဘတ်မရှိဘူးရိုဘတ်ရှိအောင်ဘယ်လိုလုပ်အောင်လဲပြောပြကြပါဦးခင်ဗျာရိုဘတ်တကယ်မရှိလို့ပါဗျာဝင်ကြည့်ပြကြပါအားလုံးပဲဒီနေ့ဗီဒီယိုလေးတော့ဒီတော့ပါပဲအားလုံးကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲဘိုင်ဘိုင်